Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ unboxing နဲ့ showcase လုပ်ပေးမယ့်ဖုန်းက Infinix ဆိုတဲ့ brand ကနေပြီးတော့အသစ်ထွက်တဲ့ HOT 20ဆိုတဲ့ဖုန်းပါ Infinix ဆိုတဲ့ brand ကဒီမှာလူတော်တော်များများနဲ့တော့ရင်းနှီးပြီးသားဖြစ်တော့ပြီလို့ထင်တယ်2013လောက်ကတည်းကရှိတာသူက Africa, Latin America, Middle East, Southeast Asia, South Asia region တွေမှာဖုန်းတွေရောင်းနေပေါ့နော်မြန်မာနိုင်ငံကိုကျတော့သူက2020လောက်မှာစပြီးတော့ဝင်လာတာကိုသတိထားမိတယ်ဆိုတော့ Infinix ရဲ့ HOT series တွေအကြောင်းကိုနည်းနည်းပြောဖို့လုံးမယ်Infinix HOT series ဆိုတာကသူတို့ရဲ့ mid range series ပေါ့နော်သူ့ရဲ့ပုံစံကရုပ်ရှင်ကြည့်တာလိုမျိုး multimedia consumption တို့အထိုက်အသင့် game ဆော့တာလောက်တို့တခြား entertainment တွေပေါ့နော်အဲ့ဒါတွေကိုဒီဈေးအရင်မကြီးပဲနဲ့ consumer တွေကောင်းကောင်းမွန်မွန်သုံးလို့ရအောင်လို့သူကရည်ရွယ်ထားတဲ့ပုံစံမျိုးလို့ပြောလို့ရတယ်အဓိကအဖြစ်သူကလူငယ်ပိုင်းကို target ထားတာဆိုတော့ design ဘိုင်းတို့ camera ဘိုင်းတို့မှာလည်းအထိုက်အလျောက်တော့သူတို့အားစိုက်ထားတယ်အခုလောလောဆယ်တော့ဒီ HOT 20 series ကမြန်မာနိုင်ငံမှာအသစ်ထွက်ထားတာသူက HOT 20 နဲ့ HOT 20i ဆိုပြီးတော့နှစ်မျိုးရှိတယ်ကျွန်တော်တို့ဒီနေ့ရထားတဲ့ unit က HOT 20ဆိုတော့ဒီဈေးဝန်းကျင်မှာဘာ specification တွေနဲ့ဘယ်လိုနေလဲ unboxing လေးနဲ့စကြည့်လိုက်အောင်ဆိုတော့မြင်တဲ့အတိုင်းပဲ unboxing experience မှာသူတို့တော်တော်လေးကောင်းကောင်းလေးလုပ်ပေးထားတယ် cover တွေ cable တွေ charger တွေ documentation တွေအစုံပါတယ်ပြီးတော့ Infinix ကဒီ Mobile Legend Bang Bang နဲ့လည်း collaboration လုပ်ထားတယ်ဆိုတော့အခုမြင်ရတာက Infinix နဲ့ MLBB နဲ့ collab လုပ်ထားတဲ့အနေနဲ့လက်ဆောင်ပါတဲ့ card ပေါ့နော်အဲ့ဒီ card မှာ redeem လုပ်လို့ရတဲ့ code လေးပါတယ်အဲ့ဒါနဲ့အခုပြထားတဲ့ website ကိုတွားလိုက် code ထည့် game ID ထည့်ပြီးတော့ game တွေက verification code ကိုယူပြီးတော့ redeem လုပ်လိုက်ပြီဆိုလို့ရှိရင်အခုပြထားတဲ့အတိုင်း permanent skin တွေ skin trial တွေ hero fragment တွေအဲ့ဒီတွေကတစ်ခုခုရမယ်အမြင့်ဆုံး3000ခွဲကျော်တန် permanent skin လောက်အထိရနိုင်တယ်လို့ပြောတယ် okay ဖုန်းကြောင်းဆက်ရအောင်သူ့မှာက plastic bag plastic frame ပဲဒါပေမဲ့သူ့ရဲ့ plastic bag ကထုံးစံတိုင်းပဲ glass sensor ပုံစံမျိုးလေးပေါ့နော်ကျွန်တော်တို့ရထားတဲ့အရောင်က solid black ဆိုတဲ့အရောင်တခြား legend white တို့ tempo blue တို့ fantasy purple လို့ဆိုပြီးတော့လည်းရွေးစရာတွေရှိတယ်glass back sensor ပုံစံမျိုးဖြစ်တဲ့အတွက်လက်ရာကတော့သူတို့အထိုက်အသင့်ထင်တယ်နောက်ဖက်ချမ်းမှာ Infinix logo ဒေါင်းလိုက်လေးထည့်ပေးထားတယ် camera bump ကလည်း bump အကြီးကြီးတစ်ခုတည်းပုံစံမျိုးမဟုတ်ဘူး circular cut ပုံစံအဝိုင်းနှစ်ခုနဲ့ဘေးလေးမှာ flex ရှိမယ်ပြောရင်ရိုးရိုးရှင်းရှင်းနဲ့ classy ဖြစ်တဲ့ဘက်ကိုပိုရောက်တယ်ပေါ့နော်ဖုန်းရဲ့အောက်ဖက်ချမ်းမှာ 3.5mm jack ရယ် speaker grill ရယ် USB-C charging port ရယ်ညာဘက်မှာfingerprint scanner ပါတဲ့ power button ရဲ့ volume rocker ခလုတ်တရားခက်မာမာလေးနဲ့ clicky ဖြစ်တဲ့နှိပ်လို့အဆင်ပြေတယ်ဘယ်ဘက်ချမ်းမှာကျတော့ sim tray ရှိတယ် dedicated SD card slot လည်းပါတယ်ဆိုတော့ storage မလောက်ဘူးဆိုလို့ရှိရင် SD ထပ်ဆိုင်ရှင်စိုက်လို့ရတယ်ပေါ့ဖုန်းရဲ့အထူကကျတော့ 8.3mm ရှိတယ်အလေးချိန်က198 gram ရှိတယ်ဆိုတော့အရင်ပေါ်တဲ့အထင်မှာတော့မပါဘူး display ကကျတော့ 6.82 inches 720p IPS LCD 90Hz refresh rate ရမယ်ပြီးတော့နောက်ပိုင်းကျွန်တော်တို့မြင်နေကြ water drop notch နဲ့မဟုတ်ဘဲနဲ့ punch hole လေးဖြစ်နေတာကတော့ look လေးကိုကောင်းသွားစေတယ်ပေါ့နော်မဆိုးဘူးပေါ့ color တွေ contrast တွေကတော့ဒီဈေးမှာကျွန်တော်တို့မြင်နေကြ panel တွေအတိုင်းပဲ 6.82 inches မှာ 720p ဖြစ်နေတဲ့အတွက်အရင်တော့ sharp ဖြစ်မှာမဟုတ်ဘူး viewing angle တွေကတော့ IPS ဖြစ်နေတဲ့အတွက်ကောင်းတယ်လို့ပြောလို့ရတယ် brightness က500 nits peak brightness လောက်ထိရမယ်ဆိုတော့အဲ့ဒါလေးလည်းမဆိုးဘူးပြီးတော့သူ့မှာ stereo speaker လည်းပါတယ်အပေါ်ဘက်ချမ်းမှာကတော့ earpiece ကပဲအသံထွက်တာဆိုပေမဲ့ balance ကတော့ဖြစ်တဲ့လောက်ဖြစ်တယ်ပြီးတော့အတန်းတော့တော်တော်လေးကျယ်တယ်ရှိတယ်နည်းနည်းစင်တူမျိုးမှာ content လေးတွေကိုလည်းစမ်းပြီးတော့ပြတယ်သူရဲ့ algorithm က follower ကောက်နေလို့ previous success တွေအဲ့ဒီပုံမှာရေး so overall မှာ multimedia consumption အတွက်ဒီဖုန်းကအဆင်ပြေတယ် okay performance မှာသူသုံးထားတဲ့ SoC က MTK ရဲ့ Helio G85 2020တုန်းကထွက်ထားတဲ့ 12nm chip ကျွန်တော်တို့အရင်တုန်းက Redmi Note 9တို့ Redmi 10X တို့မှာမြင်ခဲ့ရတဲ့ chipset ပဲဆိုတော့သူရဲ့ performance က Snapdragon ဘက်မှာဆိုလို့ရှိရင် Snapdragon 680 ဝန်းကျင်လောက်သွားတယ် RAM ကကျတော့ 6K နဲ့ storage က 128GB ပါတယ်
RAM extension အနေနဲ့နောက်ထပ် 5GB ကို RAM ထပ်တိုးလို့ရတယ်ဒါတော့ virtual RAM ပေါ့ဒါနဲ့ဖုန်းတွေမှာနောက်ပိုင်းအဲ့ပါလာတဲ့ RAM extension ဆိုတာဘယ်လိုလဲဘယ်လောက်အသုံးဝင်လဲအဲ့ဒါကိုနောက်ထပ်ဗီဒီယိုလေးတစ်ခုနဲ့ထည့်ရှင်းပြမယ်ဒီနေ့ကတော့ဒါအောင်နေပဲခဏထားလိုက်အောင်ဆိုတော့ overall performance ကပုံမှန် daily test တွေအနေနဲ့ကတော့ AC ပဲအထစ်တာဘာညာမျိုးမရှိဘူး90Hz နဲ့ smooth ဖြစ်လေးတုံးလို့တော့အဆင်ပြေတယ် game ဆိုရင်တော့ဘယ် setting တွေဘယ်လောက်ရမလဲအဲ့ဒါကိုဒီမှာပြထားတယ်ကင်မရာတော့ကိုသူက main camera 50 megapixel ပါမယ်နောက်ထပ် camera sensor အနေနဲ့က QVGA sensor selfie camera ဘက်မှာကျတော့8 megapixel camera quality တွေကတော့အခုဒီ sample photo တွေမှာပြထားတဲ့အတိုင်းပဲသူ့ရဲ့ camera မှာ Google Lens integration ပါလာလေးကဒီ QR code ဖတ်တာတို့ translate လုပ်တာတို့အဲ့ဒါတွေမှာအသုံးဝင်တယ်ဘက်ထရီပိုင်းမှာသူက 9000 mAh ဘက်ထရီသုံးထားတာဖြစ်တဲ့အတွက်ပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက်ဝန်းကျင်လောက်အထိတော့သွားလို့ရတယ်။ game ထုတ်မယ်ဆိုလို့ရှိရင်1ရက်လောက်တော့မဆိုးသုံးခံတယ်ပေါ့နော်။အပြင်ဖြည့်မယ်ဆိုလို့ရှိရင်ကျတော့18W charger အဲ့ဒါကိုဘူးထဲမှာတစ်ခါလေးထည့်ထားတယ်။ 0 to 100 သွင်းမှုက2နာရီကျော်လောက်တော့ကြာမယ်။စိတ်ဝင်စားတဲ့သူတွေအနေနဲ့ကဒီ Infinix HOT 20ကို4,29,900 ကျပ်နဲ့နီးစက်ရဖုန်းအယောင်းဆိုင်ကြီးတွေမှာဝယ်ယူလို့ရရှိနေပါပြီ။တကယ်လို့နီးစက်ရဘယ်ဆိုင်တွေမှာဝယ်လို့ရလဲသိချင်တယ်ဆိုလို့ရှိရင်လည်းအခုပြထားတဲ့ website မှာဝင်ကြည့်လို့ရပါတယ်ဆိုတော့ခင်ဗျားတို့ထဲမှာ Infinix brand ကိုသုံးနေတဲ့သူသုံးဘူးတဲ့သူရှိလားသုံးရတာဘယ်လိုနေလဲဒီ HOT 20ကိုရောဘယ်လိုသဘောရလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့